ဘုန်းတို့အလွန်ထင်ရှားတဲ့သုလကမ္မဝိပင်္ဂသုတ်တံဆိုတာရှိရဲ့လေအဲ့ဒီမှာသူဘလူလင်ကလောကမှာလူတွေဟာလူချင်းတူပါလဲกินတဲ့အကျိုးရလက်ရရှိပုံချင်းမတူကြတာကိုတွေ့လို့သူကမေးတာအဲ့ဒီအကြောင်းအရာလေးကလူတိုင်းကြောက်ပါတယ်သူကလူလင်ဆိုတာတောရိယပုံသားကြီးရဲ့သားဟုတ်လားသူ့အဖေကမြတ်စွာဘုရားကိုမကြည်ညိုဘူးအတူပြောရရင်တော့သူသေတဲ့အခါကျတော့ခွေးဖြစ်တယ်အဲ့ဒါမြတ်စွာဘုရားဆုံးကကြောက်လာတော့ဟောင်းတယ်အဲ့ဒီခွေးကနောက်တော့မြတ်စွာဘုရားကသူ့သားကိုအကျိုးတရားရစေခြင်းလို့ဟဲ့တောရိယလူဘဝတုန်းကလည်းငါ့ကိုရိုင်းဆိုင်ဆိုင်ပြောတာအခုခွေးဖြစ်တော့လဲဟောင်းနေပြန်ပြီသင်ရင်တော့ငရဲရောက်မှာပဲပေါ့အဲ့ဒီမှာအဲ့ဒီစကားကိုသူ့ဘလူလင်ကကြားတဲ့အခါကျတော့မကြည်မနှက်ဖြစ်ပြီးတော့မြတ်စွာဘုရားကိုသွားပြီးတော့ရန်တွေ့တယ်အဲ့ဒီမှာမြတ်စွာဘုရားဒါဟာတင့်အဖေမယုံလို့ရှိရင်တင့်ဖေဘွားတုန်းကမြုပ်ခဲ့တဲ့ပစ္စည်းတွေရှိတယ်အဲ့ဒါကိုဒီခွေးလေးကိုကောင်းကောင်းကျွေးပြီးတော့အိတ်ချင်မုံမဖြစ်နေတဲ့ချိန်လေးမှာကြောပုတ်ပြီးတော့မေးဒီခွေးကပြလိမ့်မယ်မြုပ်ထားတဲ့နေရာဒါတကယ်ပြတယ်အဲ့ဒီမှာမြတ်စွာဘုရားကိုယုံကြည်ပြီးတော့သူ့ဘာလွတ်လင်ကမေခွန်း14ချက်မေးတာလေဟုတ်လားအဲ့ဒီထဲမှာလူချင်းတူပါလက်နဲ့တချို့ကျမ်းမာရေးကောင်းတယ်တချို့ကျမ်းမာရေးမကောင်းဘာလို့တော့အဲ့ဒီမေခွန်းပါတယ်အဲ့တော့မြတ်စွာဘုရားအဲ့ဒီမေခွန်းကိုဘယ်လိုဖြေတော့ဆိုတော့တချို့လူတွေဟာတဲ့တချို့တတ္တဝါတွေဟာဖြစ်လျာဘဝမှာသူများကိုနှိပ်စက်ကြတယ်ညှင်းဆဲကြတယ်အဲ့လိုလူတွေဟာဖြစ်လျာဘဝမှာယောဂထုတယ်နှိပ်စက်ကလူညှင်းဆဲသူပြောထူယောဂဆိုကြားဘူးတယ်မဟုတ်လားအဲ့ဒီဒေသနာမျိုးကြတော့ဒါပါလေအတိတ်အကြောင်းကိုအဓိကထားပြီးတော့ဟောတာဟုတ်လားခုဒီအိဋ္ဌဓမ္မသုတ်တံမှာကြတော့ကျမကြီးကောင်းကျင်တယ်ဆိုလို့ရှိရင်ဘာလို့ရမှာတော့တင့်တင့်လျောက်ပတ်စွာနေတဲ့ထိုင်တဲ့တောက်တဲ့လာတဲ့စားတဲ့တောက်တဲ့ပြောတဲ့ဆိုတဲ့ဘဝမှာအဲ့လိုနေထိုင်တတ်ဖို့လိုတယ်အဲ့ဒါဆိုရင်ကျမကြီးကောင်းမှလို့ခေါ်တယ်နော်ဒါကြောင့်လောကကြီးကအကြောင်းအကျိုးလောကကြီးအဲ့ဒါဒေသနာတော်တွေထဲမှာကိုဘာဖြစ်ချင်တယ်လဲရအောင်လုပ်ဖို့နီလန်းတွေအပြည့်စုံရှိတယ်ကိုဘာမဖြစ်ချင်ဘူးလဲအဲ့ဒါကိုမဖြစ်အောင်လုပ်ဖို့နီလန်းတွေလည်းအပြည့်စုံရှိတယ်တကယ်တမ်းအတူချုပ်ပြောရင်ဘုံဘုံတို့တွေဟာချမ်းသာမှုတွေဖြစ်ချင်တယ်ဆင်းရဲမှုတွေမဖြစ်ချင်ဘူးအဲ့ချမ်းသာခြင်းနဲ့ဆိုရင်ဘယ်လိုလုပ်ရမလဲအကြောင်းတရားဒေသနာတော်တွေထဲမှာအကုန်ရှိပြီးသားမဆင်းရဲခြင်းမှုဆိုရင်ဘယ်လိုလုပ်ရမလဲအကြောင်းတရားဒေသနာတော်တွေထဲမှာအကုန်လုံးရှိပြီးသားကိုကအဲ့ဒါကိုပြည့်စုံအောင်နားလည်အောင်လေ့လာလိုက်စားပြီးတော့တတ်နိုင်တဲ့မြတ်လိုက်နာကျင့်သုံးမယ်ဆိုရင်ကိုလိုချင်တဲ့ချမ်းသာဒုက္ခပြည့်စုံမယ်ပေါ့နော်ကိုမလိုချင်တဲ့ဆင်းရဲဒုက္ခနဲ့လည်းဝေးမယ်ပေါ့ဟုတ်လားဒါကြောင့်လောကကြီးကအကြောင်းကျိုးလောကကြီးဆိုလိုတာကမဆင်းရဲခြင်းဘူးဆိုရင်မဆင်းရဲအောင်လုပ်လို့ရတယ်ချမ်းသာခြင်းနဲ့ဆိုရင်ချမ်းသာအောင်လုပ်လို့ရတယ်နီလန်းကိုတိဖို့နဲ့လိုက်နာနိုင်ဖို့ဒါပဲလိုတာအဲ့ဒါကိုဏိဒန်းပြောနေတာနော်အခုဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့အကြောင်းအကျိုးဆိုတာလေးကိုပေါ်လွင်အောင်ကျမရဲ့ကောင်းခြင်းရဲ့ပြစ္ဆုတ်ပံအကြောင်းတရားကနော်တပ်ပါရမျှအောင်နေတဲ့ထိုင်တတ်ဖို့စားတတ်တောက်တတ်ဖို့အတိတ်အကြောင်းကတော့ဘာတော့သူများကိုမနှိပ်စက်ဖို့မညှင်းဆဲခဲ့ဖို့ဟုတ်လားအတိတ်ဆိုတော့ပြီးခဲ့ပြီဘာမှမတတ်နိုင်တော့ဘူးလေအဲ့တော့ပြစ္ဆုတ်ပံမှာကျမရဲ့ကောင်းခြင်းဘုန်းဘုန်းတို့ဘယ်လိုနေရမှာတော့နေတဲ့ထိုင်တတ်ဖို့လို့လေဟိုကံနေဆိုတာကတကံသည်ဩစရာကောင်းတယ်အသက်ရှည်ဖို့ကံကတကံကျမရဲ့ကောင်းဖို့ကံကတကံအဲ့ဒါကိုမှီတဲ့ဉာဏ်လေးနဲ့စဉ်းစားကြည့်တချို့ကျမ်းမာရေးကောင်းတယ်ဘာမှမဖြစ်ဘူးဒါပေမဲ့ခိုးကနေခောက်ကနေသေသွားရောအသက်ရှင်မဲ့ကံမပါဘူးလေကျမ်းမာမဲ့ကံပဲပါတာတချို့ကြတော့ကျမ်းမာမဲ့ကံမပါဘူးတပိန်ပိန်တလိန်လိန်နဲ့နေကောင်းတယ်လို့ကိုမရှိဘူးဒါပေမဲ့သေလားဆိုတော့လည်းမသေဘူးဟောအသက်တော်ရှိကြီးနေရတယ်နော်ကျမ်းမာလားဆိုတော့လည်းကျမ်းမာသဘောပေါက်ဖို့လိုတယ်ဟုတ်လားအဲ့တော့ကျမ်းမာခြင်းနဲ့ဆိုရင်ကျမ်းမာခြင်းရဲ့အကြောင်းတရားနားလည်ဖို့လိုတယ်အသက်ရှည်ခြင်းနဲ့ဆိုရင်အသက်ရှည်ခြင်းရဲ့အကြောင်းတရားနားလည်ဖို့လိုတယ်ကျမ်းမာခြင်းနဲ့အသက်ရှည်ခြင်းနဲ့ကလည်းကံတကံစီပဲဒါကြောင့်ဟိုပါယုတ်စတော်ကြီးပြောတာရှိတယ်ဘုမသဘောကျတယ်ယောဂစစ်လိုက်လို့ယောဂဘုတွေတွေ့တယ်ဆိုလို့လည်းသိဝမ်းမနေနဲ့တဲ့ယောဂစစ်လိုက်လို့ယောဂဘုတွေမတွေ့ဘူးဟေ့ဆိုလို့လည်းသိဝမ်းမသာလိုက်နဲ့တဲ့ယောဂဘုမတွေ့လဲသိခြင်းတဲ့ချိန်သိတာတဲ့ယောဂဘုတွေ့လည်းပဲသိခြင်းမှသိတာအဲ့ဒါကိုဘုံဘုံတို့ကွဲပြားအောင်မြင်တတ်ဖို့လိုတယ်ဟုတ်လားဒါကြောင့်မလို့အကြောင်းတရားလေးနဲ့သွားနေတဲ့လက်ပတ်နေတဲ့လောကကြီးထဲမှာနော်ချမ်းသာအောင်ဘယ်လိုလုပ်မလဲအကြောင်းတရားကိုသိဖို့လိုတယ်နော်မဆင်းရဲအောင်ဘယ်လိုလုပ်မလဲအကြောင်းတရားကိုသိဖို့လိုတယ်အဲ့တော့ဒီကိုဗစ်ကာလမှာဦးဇင်းတို့တွေဟာအလွန်ခက်ခဲတဲ့အခြေအနေတရက်ကိုဖြတ်သန်းနေကြတယ်ဟုတ်တယ်မဟုတ်လားစာဝတ်နေရေးအတွက်မယုံကန်လို့လည်းမရဘူးလေဒါပေမဲ့ယောဂဘိုးရဲ့အခြေအနေကလူစုလူဝင်းနဲ့လည်းနေလို့မရဘူးလေ gain ဘယ်လိုလုပ်မလို့သူ
သူ့ကြောက်ပြီးတော့မယုံကန်ရင်လည်းစာဝတ်နေရေးအခက်ခဲတွေ့တော့မယ်နော်စာဝတ်နေရေးကြောင့်လူစုလူဝန်းနဲ့ယုံကန်နေပြန်တော့လေသူနဲ့တွေ့ရင်ဒုက္ခရောက်တော့မယ်အဲ့ဒီလိုအခြေအနေဆိုအဲ့ဒီလိုကာလဆိုမှာဘုံဘုံတို့တွေဟာနော်ခန္ဓာကိုယ်လည်းကျန်းကျန်းမာမာရှိသေးဖို့စိတ်လည်းချမ်းချမ်းသာသာရှိသေးဖို့ဘလို့နေထိုင်ကြမလဲအဲ့ဒီနီလန်းတွေကိုသိဖို့မလိုဘူးလားနော်ကျမ်းမာခြင်းနဲ့ချမ်းသာခြင်းဆိုတာလည်းဆက်ဆက်နေတာနော်ကျမ်းမာဖို့လည်းအရေးကြီးတယ်ချမ်းသာဖို့လည်းအရေးကြီးတယ်ဟုတ်တယ်မဟုတ်လားဒီနေ့မှာကျမ်းမာခြင်းဆိုတာကတော့နော်ခန္ဓာကိုယ်နေတာထိုင်တာရှိတဲ့အနေအထားကိုအဓိကရည်ရွယ်တာပါဒါပေမဲ့စိတ်ကျမ်းမာရေးဆိုပြီးတော့ပြောကြတာကမရှိဘူးလားဒါပေမဲ့အဓိကရည်ရွယ်တာကတော့ကျမ်းမာခြင်းဆိုတာဘာကိုရည်ရွယ်တာလဲရုပ်ခန္ဓာအစဉ်ပြေးနေတဲ့အနေအထားလေးကိုရည်ရွယ်တာပေါ့နော်ချမ်းသာခြင်းဆိုတာကြတော့အဓိကဘာကိုရည်ရွယ်တာလဲစိတ်ချမ်းသာတာကိုအဓိကရည်ရွယ်တာဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒီကျမ်းမာခြင်းနဲ့ချမ်းသာခြင်းနဲ့ဟာလည်းပဲဆက်ဆက်နေတာမကျမ်းမာပဲနဲ့စိတ်ပြည့်ပြည့်ဝဝချမ်းသာနိုင်မလားတာမန်ပုထုဇဉ်အနေနဲ့ဘယ်ချမ်းသာနိုင်မလို့မကျမ်းမာတဲ့အခါဟုတ်တယ်မဟုတ်လားအလွန်ရင့်ကျက်နေတဲ့အရိယာသူတော်စင်တွေဆိုတာကတော့ထားပေါ့နော်သူကတော့မကျမ်းမာလည်းပဲချမ်းသာအောင်နေတတ်မှာပဲလေဟုတ်လားဘုန်းတို့ပုထုဇဉ်တွေကတော့မကျမ်းမာဘူးစိတ်ဆိုတာနဲ့လူစိတ်ကမဖြစ်သွားပြီတော့ဆင်းရဲသွားပြီတခါတည်းပြောင်းသွားပြီစေဘဝကရှိလာပြီဟာအကုန်လုံးနော်ဒုက္ခတွေရောက်တော့တာမကျမ်းမာဘူးဆိုတာနဲ့စိတ်ကဆင်းရဲရပြီနော်စိတ်ချမ်းသာဖို့အတွက်ကျမ်းမာရေးအရေးမကြီးဘူးလားအရေးကြီးတယ်အပြန်အလှန်တွက်ကြည့်ကျမ်းမာဖို့အတွက်လည်းပဲစိတ်ချမ်းသာဖို့ကအရေးကြီးတာပဲစိတ်မချမ်းသာဘူးစိတ်ကစိုးရိမ်မှုတွေကြောက်ကြမှုတွေများဥပန်မှုတွေများဟုတ်လားစိတ်ဖိအားတွေများကြာရင်သူလည်းဘာဖြစ်မလို့ကျမ်းမာရေးဖောက်လိုက်မယ်ဟုတ်လားမချမ်းမာလို့စိတ်ဆင်းရဲတယ်လို့မချမ်းသာလို့လည်းပဲကျမ်းမာရေးပျက်စီးနိုင်တယ်ဒါကြောင့်ကျမ်းမာရေးနဲ့ချမ်းသာရေးဟာဘာဖြစ်နေတော့နော်အချင်းချင်းအမိပြုတ်နေကြတယ်အကြောင်းတရားတွေအနေနဲ့အကျိုးကျေးဇူးပြုတ်နေကြတယ်ကျမ်းမာမှချမ်းသာမယ်ချမ်းသာမှလည်းကျမ်းမာမယ်ဒါကြောင့်အဲ့ဒါကိုဘုံဘုံတို့တွေဟာကြည်ကြည်ပြန့်ပြန့်မလုပ်ဖို့လို့တော့မြင်တတ်ဖို့လို့တယ်ဟုတ်လားအဲ့ဒီနှစ်ခုလုံးကြည့်စုံအောင်ဘုံဘုံတို့ဘယ်လိုနေမတော့အဲ့ဒါလေးကိုနော်ဒီဘုံဘုံတို့မိနစ်90တနာရီအတွင်းလေးမှာပြောမှာပါဟုတ်လားအဲ့တော့ဘာပဲဖြစ်ဖြစ်ဘဝမှာကောင်းတာတွေရောဆိုးတာတွေရောအကုန်လုံးဟာအကြောင်းတရားပေါ်မှာအခြေခံပြီးတော့ဖြစ်နေကြတာလို့စောစောကပြောခဲ့ပြီနော်အဲ့တော့ဘုံဘုံတို့တွေဟာကျမ်းမာခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်အကြောင်းတရားတွေကိုပြင်ရမယ်ပေါ့အဲ့တော့အကြောင်းတရားတွေကိုအနှစ်ချုပ်ပြောလိုက်မယ်ဆိုရင်အကြောင်းတရားတွေဟာဘာတွေတော့ကံစိတ်ဥတုအာဟာရဒါပဲเนาะအနှစ်ချုပ်ရင်ကံစိတ်ဥတုအာဟာရကံစိတ်ဥတုအာဟာရကိုကောင်းအောင်ပြင်နိုင်လို့ရှိရင်ဘုံဘုံတို့တွေကအကျိုးရလဒ်ကောင်းနေရရှိမယ်ကံစိတ်ဥတုအာဟာရကိုကောင်းအောင်မပြင်နိုင်ဘူးဆိုရင်ဘုံဘုံတို့တွေကအကျိုးရလဒ်ဆိုးတွေကိုရင်ဆိုင်ရလိမ့်မယ်ဟုတ်လားဒါကြောင့်မလို့အဲ့ဒါတွေကိုကံစိတ်ဥတုအာဟာရတွေကိုဖြစ်တယ်လို့ပြစ်ထားပြီးတော့နော်ပုံတော်ကြောနေမလားအဲ့ဒါဆိုရင်တော့ပြစ္ဆုတ်ပံလဲဆင်းရဲမယ်တန်တရားလဲဒုက္ခတိကိုသွားလိမ့်မယ်ဟုတ်လားကံစိတ်ဥတုအာဟာရကိုဖြစ်တယ်လို့ပြစ်မထားဘဲနဲ့အည်အသွေးရှိအောင်ကောင်းမွန်အောင်နော်တပ္ပါယဖြစ်အောင်အရှင်ပြေအောင်ပြင်မယ်ဆိုရင်တော့ပြစ္ဆုတ်ပံမှာလဲချမ်းသာလိမ့်မယ်တန်တရားမှာလည်းပဲဒုက္ခတိကိုရရှိနိုင်တယ်နောက်ဆုံးအဲ့ဒီအကြောင်းတရားတွေလုံးဝချုပ်ငင်းရုပ်သိမ်းပြီးတော့ဒုက္ခဇတ်ပြတ်အောင်လုပ်မဟိဆိုရင်ကတော့နောက်ဆုံးအဲ့ဒါကတော့အကောင်းဆုံးနိလန်းနိဗ္ဗာန်ထိသွားမယ်ပေါ့နော်အခုဘုန်းတို့ပြောနေတာကအကြောင်းတရားတွေကိုကောင်းအောင်ဘယ်လိုပြင်မလဲဆိုတာကိုပြောနေတဲ့အပိုင်းပေါ့။ဘာလို့ဆိုဘုန်းတို့ကအကျိုးတရားတွေကိုကောင်းကောင်းရချင်နေတာ။အကျိုးရလက်ကောင်းကောင်းထွက်ချင်နေတာဟုတ်လား။ဘောမှာကျမ်းမာခြင်းနဲ့ချမ်းသာခြင်းနဲ့ကိုယ်လည်းကျမ်းမာခြင်းနဲ့စိတ်လည်းချမ်းသာခြင်းနဲ့အဲ့တော့အဲ့ဒီအကျိုးရလက်တွေကိုထွက်အောင်ဘုန်းတို့ကအကြောင်းတရားတွေကိုဘယ်လိုပြင်မလို့အဲ့တော့အကြောင်းတရားကအနှစ်ချုပ်ပါလေ။ကံစိတ်ဥတုအာဟာရတလုံးချင်းလေးဥစဉ်ပြောမယ်နော်။ကံဆိုတာစေတနာကိုပြောတာဟောကံကိုစပြင်ဖို့လိုတယ်ကိုယ့်ရဲ့စေတနာလေးကိုကောင်းအောင်လုပ်ဖို့လိုတယ်ဟုတ်လားစေတနာကောင်းလေးထားနိုင်လို့ရှိရင်အဲ့ဒါကံကောင်းတာပဲကံကောင်းအောင်လုပ်နေတာပေါ့အဲ့တော့ကံကောင်းအောင်လုပ်တဲ့နည်းတွေထဲမှာအထွတ်အထိပ်အမြင့်မားဆုံးနည်းနှစ်နည်းဘုံပြောရမယ်ဟုတ်လားကိုဗစ်ကာလမှာအကျိုးရလဒ်ကောင်းတွေထွက်ဖို့အတွက်ကံစိတ်ဥတုအာဟာရကိုကောင်းအောင်ပြင်ရမယ်လို့ပြောနေတာနော်အဲ့လိုဆိုရင်ကံကိုအရင်စပြောတယ်ဟုတ်လားကံကောင်းအောင်အကောင်းဆုံးပြင်ဆင်တဲ့နည်းအမြင့်မြတ်ဆုံးပြင်ဆင်တဲ့နည်းဘယ်နှနည်းပြောမလို့နှစ်နည်းပြောမယ်အဲ့ဒီနှစ်နည်းကဘာလို့ဆိုတော့ဗုဒ္ဓနုတ္တိနဲ့မေတ္တာတရားဗုဒ္ဓနုတ္တိဆိုတာကမြတ်စွာဘုရားရဲ့ဂုဏ်အည်သွေးမြတ်စွာဘုရားရဲ့အလွန်မြင့်မြတ်ဖြူစင်တဲ့အကြောင်းအရာတွေကိုစဉ်းစားဆင်ခြင်တာဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောရရနော်
ဝိဇာစရဏတမ္မနောသူကတော်လောကဝိတုနှုတ်တော်ပရိသဓမ္မတာရတိတတ္ထဒေဝမနုဿတံဗုဒ္ဓဘဂဝါမြတ်စွာဘုရားရဲ့ပြည့်စုံတော်မူထားတဲ့ဂုံအည်သွေးကြီး9မျိုးနော်အဲ့ဒီတကနံပါတ်1ဂုံအည်သွေးရပါတော့အရဟံအဲ့ဒီအရဟံဂုံတကုံလောက်ကိုကျွမ်းကျင်ကျင်နားလည်အောင်လုပ်ပြီးတော့စိတ်ထဲမှာခဏခဏဖြစ်အောင်စဉ်းစားဆင်ခြင်နေမယ်ဆိုရင်အဲ့ဒါဗုဒ္ဓနုဒတိပွားနေတာအဲ့ဒါကံကောင်းအောင်အကောင်းဆုံးလုပ်နေတယ်အဲ့တော့အရဟံဂုံဆိုတာဘာတော့အရဟံဂုံဆိုတာမြတ်စွာဘုရားရဲ့တန်တံမှာပူပန်စေတဲ့ဆင်းရဲစေတဲ့ကိလေသာတရားတွေလုံးဝကင်းကွာနေတဲ့အနေအထားကိုအရဟံလို့ပြောတာဟုတ်လားကိလေသာအပူကင်း၍ငြိမ်းအေးသောစိတ်နှလုံးရှိတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရဲ့ဂုဏ်ရည်သွေးနော်မြတ်စွာဘုရားရဲ့စိတ်နှလုံးဟာလူချင်းမမောမှုဘလောက်လူချင်းစရာကောင်းတာနဲ့တွေ့လို့မှလူချင်းတယ်ဆိုတာမရှိဘူးဘလောက်မကျင်တဲ့စရာကောင်းတာနဲ့တွေ့လို့မှစိတ်တူတယ်ဆိုတာမရှိဘူးနော်စိတ်ကိုပူပန်အောင်ရွှတ်မြိုက်မဲ့စိတ်ကိုဆင်းရဲအောင်နှိပ်စက်မဲ့နော်ကိလေသာတရားတွေလုံးဝကင်းကွာနေတဲ့တွေ့ရမြတ်စွာဘုရားစိတ်နှလုံးကပဂတိအေးချမ်းတော်မူတယ်ငြိမ်းအေးတော်မူတယ်အဲ့ဒါလေးကိုဘုံဘုံတို့ကကြိမ်ဖန်များစွာနော်နှုတ်နဲ့အရင်ရွတ်ဆိုပြီးတော့လေ့ကျင့်အရဟံကိလေသာအပူကင်း၍ငြိမ်းအေးတော်မူသောမြတ်စွာဘုရားဒီလောက်ဆိုလို့ရှိရင်တော်တော်ကောင်းနေပြီနော်အရဟံဂုံရဲ့အဓိပ္ပာယ်က5မျိုးတောင်ရှိတယ်စိတ်ကိုယ်ရမှာတော့မကောင်းမှုကိုပြုတော်မမူသောလို့လည်းအဓိပ္ပာယ်ရတယ်အတုမရှိသောဂုံကျေးဇူးတွေရှိတဲ့အတွက်ကြောင့်တတ္တဝအားလုံးတို့ရဲ့ပူဇော်ထူးကိုခံယူတိုက်တယ်ဆိုတဲ့အဓိပ္ပာယ်လည်းရှိတယ်အရဟံဂုံအဲ့ဒီတည်းကဘုံဘုံတို့အကြိုက်ဆုံးကတော့အရဟံဆိုတာပါလေစိတ်ထဲမှာလောဘဒေါသမောဟလုံးဝကင်းကွာနေတဲ့သဘောလေးအပူမရှိလို့ငြိမ်းအေးနေတယ်အရှုပ်တွေမရှိလို့ရှင်းနေတယ်ဆင်းရဲတာတွေမရှိလို့ချမ်းသာနေတယ်အဲ့ဒီအနေအထားလေးကိုအာယုံပြုနိုင်ဖို့လိုတယ်အဲ့ဒါကံကောင်းအောင်လုပ်နေတာအဲ့ဒါပရိစိတ်အရဟံကိလေသာအပူကင်း၍ငြိမ်းအေးတော်မူသောမြတ်စွာဘုရားပရိတလုံးချပရိစိတ်ရင်ဘာအကျိုးရှိတော့အနည်းဆုံးတော့108ခေါက်တော့ဆင်ခြင်မိမယ်လေအဲ့တော့အရဟံလို့ဆိုနေတာတဲ့ဘုံဘုံကတော့အဓိပ္ပာယ်လေးပါတွဲပြီးတော့ဆိုနိုင်ရင်ပို့ပြီးတော့သဘောကျတယ်အရဟံကိလေသာအပူကင်း၍ငြိမ်းအေးတော်မူသောမြတ်စွာဘုရားတခါတည်းပအောင်လို့နော်အဲ့ဒါဘာလို့တာတော့ကံကောင်းအောင်လုပ်တာကံစိတ်ဥဒုအာဟာရအကြောင်းတရားတွေကိုကောင်းအောင်ပြင်နိုင်မှဘုံဘုံတို့ရကျင်တဲ့အကျိုးရလဒ်ကောင်းတွေထွက်မှာတရားကိုမျက်ချင်မပြတ်နဲ့ဟုတ်လားဟုတ်ကံကောင်းအောင်လုပ်ကံပြီးတော့ဗာလားကံကောင်းအောင်နှစ်နည်းပြောမလို့ပြောနော်တနည်းရပါဆိုမေတ္တာတရားနော်ကိုယ်စေတနာလေးတွေဖြူစင်တန်ရှင်းနေအောင်ကိုယ်ကံတွေမြင့်နေအောင်ကံတွေအစဉ်အတန်းရှိအောင်မေတ္တာထားရမယ်တတ်တော်အားလုံးရဲ့ပုံမှာချမ်းသာစေခြင်းနဲ့ကောင်းစေခြင်းနဲ့စိတ်ကလေးကိုမေတ္တာလို့ခေါ်တာနော်မေတ္တာကိုချစ်ချင်းနဲ့ရောထွေးပြီးတော့အတိပ္ပယ်ကိုတချို့ကကောင်းကောင်းနားမလည်ကြတာရှိတယ်မေတ္တာဆိုတာတတ္တဝအားလုံးရဲ့ပုံမှာချမ်းသာစေခြင်းလားဘေးရန်တွေကင်းစေခြင်းနဲ့ကျန်းမာရေးကောင်းစေခြင်းနဲ့နှလုံးစိမ်ဝမ်းငြိမ်းအေးစေခြင်းနဲ့အရှင်မပြေတာဘာမှဖြစ်စေခြင်းဘူးအရှင်ပြေတာတွေကြီးဖြစ်စေခြင်းနဲ့ကောင်းစေခြင်းနဲ့တတ္တဝါတွေရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ကလေးအလွန်အဆင့်အတန်းမြင့်တဲ့စေတနာလေးအလွန်ကောင်းတယ်အဲ့ဒီမေတ္တာစိတ်ခဏခဏဖြစ်အောင်လုပ်ပြီးတော့လည်းပဲကိုယ့်ရဲ့ကံကိုမြင့်တင်ရမှာနော်အဲ့ဒါကိုလည်းနှုတ်နဲ့အရင်ရွတ်ဆိုအလုံးသောတတ္တဝါတွေဘေးရန်ကင်းကွာကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေဒါလို့ဆိုရင်ရပြီအဲ့ဒါကိုထက်ခါရွတ်ဆိုနေကြရင်စိတ်ဝင်စားပြီးတော့ကိုယ်စိတ်ကအဲ့ဒီထဲမှာတက်ဝင်လာနိုင်လိမ့်မယ်အဲ့ဒါမေတ္တာတက်ဖြစ်လာမယ်ဝိရိယရှိဖို့လိုတယ်ကြိုးစားဖို့လိုတယ်နော်အဲ့ဒါဘာလဲလို့မေးရင်ကံကိုဘုံဘုံတို့တွေပြင်ဆင်ကြတာပေါ့ကောင်းအောင်ပြင်တာဟုတ်လားဘာနဲ့ပြင်မလို့အနှစ်ချုပ်ကလေးတွေပဲဘုံဘုံပြောချင်တာပေါ့နော်ဗုဒ္ဓနုတ္တိနဲ့မေတ္တာမြတ်စွာဘုရားရဲ့ဂုဏ်အည်သွေးကိုစဉ်းစားဆင်ခြင်ခြင်းနဲ့တတ္တဝါတွေရဲ့ပုံမှာကောင်းစေခြင်းနဲ့စိတ်ထားခြင်းပေါ့ဟုတ်လားဒါဆိုရင်ကံကောင်းမယ်ပြောချင်တာတွေကအများကြီးရှင်းဆက်သွားမယ်နော်ကံပြီးရင်ဘုန်းဘုန်းတို့ဘာကိုပြင်ရမှာတော့စိတ်ကိုပြင်ရမယ်တဲ့စိတ်ကိုဘယ်လိုပြင်ရမှာတော့လူရင်းပြောရင်စိတ်ကိုချမ်းသာအောင်လုပ်ရမယ်စိတ်ကိုမတုန်လှုပ်အောင်လုပ်ရမယ်နော်စိတ်ကိုမဆင်းရဲစေရဘူးစိတ်ကိုမတုန်လှုပ်စေရဘူးစိတ်ကိုချမ်းသာစေရမယ်စိတ်ကိုတည်ငြိမ်စေရမယ်ဆိုအဲ့ဒီခံယူချက်ရှိရမယ်နှစ်ချက်ပြောတယ်နော်စိတ်ကိုမဆင်းရဲစေရဘူးစိတ်ကိုမတုန်လှုပ်စေရဘူးဘာပဲဖြစ်စေရမလဲစိတ်ကိုချမ်းသာစေရမယ်စိတ်ကိုတည်ငြိမ်မှုပဲရှိနေစေရမယ်အဲ့လိုဆိုရင်စိတ်မဆင်းရဲအောင်စိတ်ချမ်းသာအောင်ဘယ်လိုလုပ်မလို့စိတ်ကိုမဆင်းရဲအောင်လုပ်ရင်စိတ်ကချမ်းသာတာပဲ
စိတ်ကိုမတုံမလှုပ်အောင်လုပ်ရင်စိတ်ကငြိမ်သွားတာပဲအဲ့လိုဆိုရင်စိတ်ကိုဆင်းရဲအောင်နှိပ်စက်တာဘယ်သူတော့စိတ်ကိုတုံလွတ်အောင်လုပ်တာဘယ်သူတော့လောဘဒေါသမောဟနော်လူချင်းမမောမှုတွေပြင်းထန်ရင်စိတ်ဆင်းရဲတယ်မကျေနပ်မှုဒေါသတွေပြင်းထန်ရင်စိတ်ဆင်းရဲတယ်ဘာမှမသိဘူးဘဝမှာဖြစ်သလိုပဲနေတယ်အသိဉာဏ်ရှိအောင်မလုပ်ဘူးလောဘဒေါသနေအောင်မလုပ်ဘူးဘဝခန္ဓာကြောင့်သိအောင်မလုပ်ဘူးကုသိုလ်ကောင်းမှုစိတ်ဝင်စားအောင်မှမသိဘူးမောဟတွေနဲ့လွှမ်းနေရင်အဲ့ဒါစိတ်ဆင်းရဲတယ်စိတ်ကိုနှိပ်စက်မဲ့အရာတွေကိုလောဘဒေါသမောဟဆိုတာတပြိုင်တည်းထဲမှာပဲစိတ်ကဆင်းရဲပြီဟေ့ဆိုတာနဲ့စိတ်ကငြိမ်တော့ဘူးစိတ်တုန်လှုပ်တယ်ဆိုတာဆင်းရဲလို့တုန်လှုပ်တာနော်ချမ်းသာနေရင်စိတ်ကမတုန်လှုပ်ဘူးငြိမ်နေတာဟုတ်လားအဲ့တော့စိတ်မတုန်လှုပ်ခြင်းမူဆိုလို့ရှိရင်ဘုန်းဘုန်းတို့ဘာလုပ်မလို့ချမ်းသာအောင်လုပ်ရမယ်ချမ်းသာအောင်လုပ်မယ်ဆိုရင်ဘယ်လိုလုပ်မလို့မဆင်းရဲအောင်လုပ်ရမယ်မဆင်းရဲအောင်ဆိုရင်ဘယ်လိုလုပ်မလို့ဆင်းရဲစေတတ်တဲ့အရာတွေကိုဝင်မလာအောင်လုပ်ရမယ်ဆင်းရဲစေတတ်တဲ့အရာတွေဘာတွေတော့လောဘဒေါသမောဟတွေနော်အဲ့ဒါဘယ်လိုလုပ်အောင်လဲဆိုတော့အနှစ်ချုပ်ပြောရင်တတိနဲ့လုပ်ရတယ်တဲ့တတိနဲ့ကာကွယ်ရတယ်ကိုဘာဖြစ်နေတယ်လဲဆိုတာလေးကိုအမှန်ကန်အောက်မေ့နေတဲ့သဘောလေးဟိုနေ့ကတော့ဦးဇင်းတို့ပြောသေးတယ်လေကိုဘာဖြစ်နေလဲဝင်လေလေးဝင်နေတယ်ထွက်လေလေးထွက်နေတယ်ပုံမှန်ဖြစ်နေတယ်အဲ့ဒါလေးပုံမှာတတိလေးထားလိုက်ပြီဟေ့ဆိုတာနဲ့လောဘဒေါသမောဟကဝင်ကိုမရအောင်ကာကွယ်ပြီးသားတားဆီးပြီးသားဖြစ်တယ်သူတို့ဝင်မလာဘူးဟေ့ဆိုတာနဲ့စိတ်ကမစင်ရဲဘူးအနှောက်အယှက်ပေးမဲ့ကောင်းတွေနဲ့ကင်းနေတယ်စိတ်ကချမ်းသာသွားသူတို့နဲ့ဝေးလေစိတ်ကချမ်းသာလေချမ်းသာပြီဟေ့ဆိုလေးပါတော့ငြိမ်လေးပဲဟုတ်လားဒါကြောင့်ကိုယ်စိတ်ကိုတတိနဲ့ကာကွယ်စောင့်ရှောက်ရမယ်ဒီစိတ်ကိုဝင်ပြီးတော့နှိပ်စက်မဲ့အရာတွေဝင်မလာအောင်ဒီစိတ်ကိုတုန်လှုပ်အောင်လုပ်မဲ့အရာတွေဝင်မလာအောင်ဘာနဲ့ဘုံမလို့ကာကွယ်မှာတော့တတိနဲ့ကာကွယ်မယ်စိတ်ကိုခိုင်မာအောင်တည်ဆောက်ရမယ်ဒါကြောင့်မြတ်စွာဘုရားကုံဘူးပမန်ကာယမိမံဝိဒိတ္တဝါခန္ဓာကိုယ်ကြီးကိုကြတော့ပျက်စီးလွယ်တဲ့အိုးတလုံးလိုနားလေထားရမယ်တဲ့အချိန်မရွေးကွဲနိုင်တယ်ဘယ်ချိန်ကွဲမလဲမသိဘူးဒါပေမဲ့စိတ်ကိုကြတော့ဘယ်လိုလဲနဂရုပမန်စိတ်တမိတံထပိတ္တဝါနော်စိတ်ကိုကြတော့အလွန်လုံခြုံကြီးတောင့်တင်းတဲ့ခိုင်မာတဲ့မြို့ကြီးတစ်ဖွဲဖြစ်အောင်လုပ်ထားရမယ်ဘယ်ရန်သူမှဝင်ပြီးတော့နှိပ်စက်လို့မရအောင်ကာကွယ်ရေးတပ်တွေအထက်ထက်ချထားတဲ့လုံခြုံရေးတပ်တွေအထက်ထက်ချထားတဲ့ခိုင်မာတောင့်တင်းတဲ့မြို့ကြီးလိုဖြစ်အောင်လုပ်ထားရမယ်လို့ပြောတာဟုတ်လားဒါကြောင့်ကံကိုပြင်ရမယ်။ဘာနဲ့ပြင်မလို့ဗုဒ္ဓနုတ္တိရဲ့မေတ္တာရဲ့ဒီနှစ်ခုနဲ့ဘုံဘုံတို့ပြင်ကြည့်ကြမယ်နော်။ကိုဗစ်ကာလမှာဟုတ်လား။စိတ်ကိုလည်းပဲဘုံဘုံတို့ပြင်မယ်ဘလို့ပြင်မလို့ချမ်းသာအောင်တည်ငြိမ်အောင်ပြင်မယ်။နော်စိတ်ကအမြဲတမ်းဘုံဘုံတို့စိတ်ကအနည်းနဲ့များဆိုလို့ဆင်းရဲတယ်။ဆင်းရဲသလောက်လည်းတုန်လှုပ်တယ်။ဟုတ်လား။အဲ့ဒီစိတ်ကိုမဆင်းရဲအောင်မတုန်လှုပ်အောင်ဆင်းရဲစေတဲ့တုန်လှုပ်စေတဲ့လောဘဒေါသမောဟမဝင်အောင်ဘာလို့မတော့တတိနဲ့အာဝတ္တာရှိမယ်တတိယပဲထားမှာတော့ဒီခန္ဓာကိုယ်ပေါ်မှာထားမယ်နှစ်ချက်ရှိပြီနော်ကံကိုပြင်မယ်စိတ်ကိုပြင်မယ်ပြီးတော့တော့ဥဒုတဲ့ဟောဥဒုဆိုတာအပူရေးကိုပြောတာခန္ဓာကိုယ်ကြီးကအပူရေးကိုမှီပြီးတော့ဖြစ်နေရတာအပူလွန်ကဲရင်ဒုက္ခရောက်မယ်အေးလွန်ကဲရင်ဒုက္ခရောက်မယ်မနေ့ကမိုးတွေရွာတယ်ရေချိုးပြီးတော့ဟောသွားဟောကလေးနှစ်ယောက်အခုဘာဖြစ်ပြီးတော့ဖြားနေပြီဒုက္ခရောက်ပြီလေဥဒုကိုမျှအောင်မလုပ်လိုက်တာနဲ့ခန္ဓာကိုယ်က तू ကတော့ဘယ်သူမှငဲ့မှာမဟုတ်ဘူး तू အဖျားတရားရှိဖျားမှာညနာကြီးငယ်လဲရွေးတာမဟုတ်ဘူးသေတရားရှိသေမှာဖျားတရားရှိဖျားမှာပဲ तू ကဘာကြီးပဲညာကြီးပဲလို့ကြည်နေတာမဟုတ်ဘူးဟုတ်လားဖျားအောင်လုပ်ဖျားမှာပဲနော်ဥဒုကိုဘုံဘုံတို့ကမျှအောင်နေတတ်ဖို့လိုတယ်အပူအေးလေးမျှအောင်နေတတ်ဖို့လိုတယ်အထူးသဖြင့်ပူလာတဲ့အေးတာကြောက်ရတယ်အေးရင်ခဲသွားတာဒါပေမဲ့လူတွေကအပူကိုပဲကြောက်တာအေးကိုကြောက်ကမှမသိဘူးပူတာလေးကချွေးတယ်ဆိုတာတိတ်ကိစ္စမရှိဘူးအပူလွန်ကဲရင်တော့လည်းဒုက္ခရောက်မှာပေါ့နော်သွေးတို့တွေဘာတွေရှိတယ်အပူလွန်ကဲပြီဆိုတော့ဆောင်းတို့ဒုက္ခရောက်နိုင်တာပေါ့ဟုတ်လားဒါပေမဲ့ဘုန်းတို့ကအေးနှိမ့်ဆက်လို့ဒုက္ခရောက်ကြတာအရင်များဖွဲ့သွားတော့ဖြားရောနည်းနည်းလေးအေးတာကိုအနွေးတယ်မွေဘူးကိုကအိပ်ပျော်သွားရောအိပ်ရတော့နည်းနည်းဖြစ်နေပြီဝิญဉ်ပေါက်တွေပိတ်အခုမနေတဲ့မထိုင်တဲ့လို့အဲ့ဒါဒုက္ခရောက်ရတာဘုံဘုံတို့တွေဟာတကယ်နိဗ္ဗာန်ချမ်းသာကိုရဖို့ဆိုတာလေပြစ္ဆုတ်ပံမှာချမ်းသာအောင်တော့တခါလေပြဝပါမနေတတ်ဘူးမနေနိုင်ဘူးဟုတ်တယ်မဟုတ်လားဒါကြောင့်ဥဒုကိုမျှတအောင်နေရရမယ်ပြီးရင်ပါတော့အာဟာရအလွန်ရေးကြည့်တဲ့ဒီအာဟာရဥပိုက်ထဲထည့်ထားတဲ့အာဟာရနဲ့ဘုံဘုံတို့ကလူလုံနေတာရက်တည်နေတာအဲ့ဒါကနေဖြစ်ပြီးတော့ရှင်းသန်းနေတာဟုတ်တယ်မဟုတ်လားအဲ့ဒီထဲမဲ့အရာကိုဘာမှမရွေးချယ်ပဲနဲ့တဲ့တော့မတဲ့တော့မစင်သားပဲနဲ့စားကျင်တာနဲ့စားပလိုက်တယ်ဆိုရင်ဘယ်လောက်မိုက်မဲရရောက်တော့စဘာကိုစပတိုက်ထဲရောက်မှချီးမွမ်းရဤတဲ့ဟာစဘာကင်းတွေလှတိုက်တာဆိုစိနေအမလီမှဲ့ဝင်းနေမချီးမွမ်းနဲ့အောင်ဘယ်ရောက်မှချီးမွမ်းစပတိုက်ထဲရောက်မှချီးမွမ်း
မှဲ့နေတယ်လဲကြွက်ကြိုက်ပြီးတော့လဲစုံနိုင်တာပဲမှဲ့နေတော့မိုးတွေရွာလဲပြက်နေတာပဲတပားဘယ်တဲ့ရောက်မှစိတ်ချအောင်တပတိုက်တဲ့ရောက်မှစိတ်ချတယ်အိမ်ကမိန်းမကိုအိုမချီးမွမ်းတယ်ငယ်တော့မချီးမွမ်းတဲ့အောင်နဲ့ဒါလောကနေတိမှာပြောတာအစားအသောက်ကိုကြေမချီးမွမ်းရ၏တဲ့ဟောအစားအသောက်ကိုဘယ်ချင်းကျမှချီးမွမ်းကြေမချီးမွမ်းတယ်လူတွေကစားကောင်းတာပဲချီးမွမ်းနေတာအဲ့ဒီစားကောင်းတာပြီးရင်ဒုက္ခပေးမှာဟုတ်လားဒါကြောင့်ဥဒုနဲ့အာဟာရကိုလည်းဘုံဘုံတို့ဘာလို့တက်ဖို့လို့တော့တပ္ပါယဖြစ်အောင်ပြင်တတ်ဖို့လို့တယ်ဟုတ်လားဘုံတို့ဝန်ခံရမယ်ဆိုလို့ရှိရင်ငယ်ငယ်တုန်းကဘာမှမသိဘူးအဲ့ဒါတွေကိုဘာမှမသိတော့ထင်တယ်လို့နေထင်တယ်လို့စားဒုက္ခရောက်တာပေါ့ဟုတ်လားဒါကြောင့်ကျမ်းမာရေးဆုလက်ဆိုတာတော်တဲ့လူတွေမှရတာဆိုတာတကယ်မှန်တယ်နော်ကောင်းကျင်ရင်ဘာတွေပြင်ရမှာတော့ကံစိတ်ဥဒုအာဟာရအခုဥဒုနဲ့အာဟာရကိုပြောနေတာအဲ့ဒါအခုဆေးဝါးတွေဆိုတာလည်းပဲဒီဥဒုနဲ့အာဟာရထဲမှာအကျုံးဝင်လိမ့်မယ်ဥဒုနဲ့အာဟာရကိုကောင်းအောင်ပြင်တာပဲလေဟုတ်တယ်မဟုတ်လားဥဒုနဲ့အာဟာရကိုကောင်းအောင်ပြင်တယ်အဲ့ဒါတွေကိုဘုံဘုံတို့တွေဟာနီလန်းတွေကိုအများကြီးရှိတယ်သိအောင်လုပ်ရမယ်လိုက်နာနိုင်အောင်လည်းကြိုးစားရမယ်အကြောင်းတရားတွေပြည့်စုံမှကောင်းမွန်မှအကျိုးတရားတွေကလည်းကိုလိုချင်တာထွက်လာမှာကိုမလိုချင်တာတွေနဲ့ရှောင်နိုင်မှာဟုတ်လားအဲ့တော့ခုလိုဦးဇင်းတို့တော့ယောဂဇိုးတွေကြောက်စရာကောင်းတယ်နော်ဒီယောဂအခုကလေတဲ့တောင်ကူးနိုင်တယ်ပြောနေတာဟုတ်လားဒီလိုအခြေအနေဆိုကြုံနေတဲ့အချိန်မှာဒီယောဂရဲ့အကြောင်းကိုလည်းပဲအများကြီးသိအောင်လေ့လာသင့်တယ်ဆရာဝန်ဖြစ်မှသိနိုင်တာမဟုတ်ပါဘူးနော်ကျမ်းမာရေးဘုဒ္ဓကိုတန်ဖိုးရှိတယ်လို့နားလည်ပြီးတော့မျက်နှိုးမယ်ဆိုရင်လည်းကိုလည်းကိုအတိုင်းတာလေးနဲ့ကိုတော့သိလို့မရဘူးလားရတော့ခုခေတ်ပိုးပြီးတော့တောင်မှနော်သိလွယ်သေးတယ်အခုကျမ်းမာရေးဝန်ကြီးဌာနကနေပြီးတော့နော်ဖေဘုတ်တွေထဲမှာအမြဲတမ်းကြီးညာနေတာပဲလေဒီယောဂနဲ့ပတ်သက်ပြီးတော့ဘုံမလို့အဲ့ဒါတွေကိုလေ့လာလိုက်စားမယ်ဆိုရင်အများကြီးမသိနိုင်ဘူးလားသိနိုင်တယ်အဲ့ဒါတွေလည်းပြင်ရမှာအကြောင်းတရားကိုဘုံဘုံတို့မသိဘူးဆိုရင်ပြင်နိုင်မလားမပြင်နိုင်ဘူးမပြင်နိုင်လို့ရှိရင်ဘာလုပ်မှာတော့ဒုက္ခဖြစ်နိုင်တယ်နော်အဲ့တော့ဒီကိုဗစ်ကာလမှာဦးဇင်းတို့တွေကချမ်းသာအောင်ဘယ်လိုနေမလို့ဒီယောဂဆိုးနဲ့ဝေးအောင်ဘယ်လိုနေကြမလို့ဒါလူတိုင်းသိတယ်ခက်နေတာမလိုက်နာဘူးနော်နံပါတ်1ကလက်ဆေးရမယ်တဲ့သိရနော်လူတိုင်းဒီလက်ကလေးနဲ့ပဲဘုန်းတော်ကဟိုနှိုက်ထိနှိုက်ဟိုကန်ဒီကန်ကိုင်းတာသူကခန္ဓာကိုယ်နဲ့ပြင်ပအရာနဲ့အများဆုံးဆက်သွယ်ပေးတဲ့အရာပဲဒီလက်ကလေးတွေကသူအများကိုင်းတဲ့ဟာလဲကိုင်းတာလေသူကတကားတွေအကုန်လုံးပေါ့အများဆုံးပစ္စည်းတွေလဲသူနဲ့ထိတာပဲဟုတ်လားထိပြီးရင်လဲသူကမျက်လုံးလဲနှိုက်မယ်နှာခေါင်းလဲနှိုက်မယ်အော်တိုမက်တစ်ထည့်ရောက်တော့မှာနော်ဒါကြောင့်လက်ဆေးပါဆိုတဲ့ကိစ္စပေါ့မတွန်းနဲ့အဲ့ဒါလုပ်ရမယ်ပေါ့နော်ပြီးရင်ပါတော့မတ်တက်ရမယ်နော်လေကနေကူးနိုင်တာ哦တကယ်လို့မတ်တက်တယ်ဆိုလို့ရှိရင်သူကမတက်တဲ့လူနဲ့ကူးပြီးကူးတာချင်းတူရင်တောင်သူကအများကြီးတက်တာတယ်အခုအဲ့ဒီတွေးရှိချက်ရှိတယ်ဟုတ်လားကူးတာချင်းတူအောင်တော့မတ်တက်ထားတဲ့လူနဲ့မတက်တဲ့လူနဲ့ဘိုးအရေးအတွက်ချင်းကြွာချလို့မတက်ဖဲနဲ့ကူးခံရင်အဲ့ဒါအကြီးအကျယ်ခံရနိုင်တယ်ဒါကြောင့်တတ်ထားတဲ့နေတဲ့လူကြားတဲ့သွားတဲ့အခါဟုတ်လားလက်ဆေးရမယ်မတ်တက်ရမယ်ပြီးတော့ဗါတဲ့တော့လူစုလူဝေးရှောင်ရမယ်တဲ့အဲ့ဒီကိစ္စကတော်တော်ခက်တဲ့ကိစ္စပဲနော်လူဆိုတာကအစုအဝေးနဲ့နေတာအပေါင်းအသင်းနဲ့နေတာလူအချင်းချင်းပဲနော်စာဝင်နေရေးကိုတော့ပတ်စံရအောင်လောက်ကင်ပြီးတော့ဖြည့်ရှင်းကြရတာဟုတ်လားလူစုလူဝေးရှောင်ရမယ်ဆိုတော့အဲ့ဒါဒီကိစ္စကလူသားတို့ကြီးတစ်ခုလုံးကိုနော်ဒုက္ခအကြီးဆုံးပေးတဲ့အနေအထားတစ်ခုလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့တော့ဘုံဘုံတို့တကယ်ဒါကြီးကိုမကြိုက်လို့ရောလူစုလူဝေးနဲ့နေမှာပဲကွာဆိုရင်လေဒုက္ခကလည်းရှောင်နိုင်တယ်တချို့ကြတော့လည်းပဲနေဖို့အခွင့်အလမ်းမပေးဘူးလေရှောင်ဖို့အခွင့်အလမ်းမပေးဘူးကျမ်းမာစာဝတ်နေရရှိသေးတာ哦ဟုတ်လားစာဝတ်နေရကြောင့်မို့လို့လူရတဲ့မသွားပဲနော်မနေလို့မဖြစ်တဲ့လူတွေအများကြီးမရှိဘူးလားရှိတယ်အဲ့တော့ဦးဇင်းတို့ကဒီကိုဗစ်ကိုဈေးစစ်လို့ရတော့မရဟုတ်လားဘာလဲဆိုတော့သူနဲ့ပဲအဆင်ပြေအောင်လိုက်လျောညီတွေရှိအောင်သားဇာတာဖြစ်အောင်ဘာလုပ်ရမှာတော့နေရမှာ तू ကဒီလိုဖြစ်လို့ကူးမဟေ့ဆိုရင်ဟာကိုကဟာငါအဲ့ဒီလိုမနေပါဘူးဟိုကအလျှော့ပေးရမှာနော်တခုစားဟုတ်လား तू နဲ့သွားပြီးတော့အပြိုင်သွားတင်းလို့မရအောင် तू ကမင်းလက်ဆေးကွာဆိုရင်ဆေးပဲမဆေးရင်အဲ့တစ်ချိန်ချင်းကူးနိုင်တယ်မင်းမတ်တက်ကွာဆိုရင်တက်ပဲဟုတ်လားမတက်ရင်ဒုက္ခရောက်နိုင်တာပဲမင်းလူသူလူတဲ့သွားရင်အများကြီးဥနိုင်ရှိတယ်မသွားနဲ့ပေါ့ဒီမဖြစ်လို့သွားပြီးဟေ့ဆိုရင်လည်းဘာလုပ်ဖို့တော့အခါအကွယ်လေးနဲ့သွားခတ်ဝေးဝေးရနေခတ်ခွာခွာနေပါဆိုတဲ့စကားဒါဒီနှစ်မှာအခစ်စားဆုံးစကားဖြစ်လိမ့်မယ်နော်ခတ်ခွာခွာနေပါလေဟုတ်လားဒါပေမဲ့ခက်တာက
အခုကလူတွေအချင်းချင်းကအန္တရာယ်ရှိတဲ့အနေအထားမျိုးကိုရောက်နေတာလေယောဂဘုရားဘယ်သူကတည်ထားမှမသိတာ哦ဒါပေမဲ့လူအချင်းချင်းပဲဘုံဘုံတို့တွေကတကယ်တမ်းအားကိုးနေရတာဒီအစွန်းတစ်ဖက်ရောက်နေတာကိုမြင်ဖို့လိုတယ်ဟုတ်လားခုဆိုကြပါစို့ကာကွယ်ဆေးရှာပေးမယ်ဆိုရင်လည်းဘယ်သူကရှာပေးမှာလဲလူကပဲရှာပေးမှာနော်လူတွေထဲမှာပဲကြောက်เสียအနေအထားတွေရှိနေတယ်လို့လူတွေထဲမှာပဲအားကိုးเสียအနေအထားတွေရှိနေတာဟုတ်တယ်မဟုတ်လားလူတွေနဲ့ကင်းလို့လည်းမရဘူးဟာမကင်းမနဲ့အပူတွဲနေမယ်ဆိုရင်လည်းဒုက္ခရောက်နိုင်တယ်အဲ့တော့ဒါကညံနဲ့ချင့်ချိန်ပြီးတော့ကိုအလွန်နေတတ်ဖို့လိုတယ်လူတွေကအမျိုးမျိုးဆိုတော့နော်လူကြားတဲ့ကိုလူကြားသူကြားရှောင်လို့ရှောင်နိုင်ခွင့်ရှိတယ်လို့ရှောင်ခွင့်မရှိတဲ့လူတွေကလည်းအများကြီးလေဟုတ်လားအဲ့တော့အဲ့ဒါမျိုးကျုံလာပြီဆိုရင်ဘုံဘုံတို့တွေကဘာလို့ဖို့လို့တော့တတ်နိုင်တဲ့မြစီးနဲ့ကန့်နဲ့နေဖို့လိုတယ်အဲ့ဒါသူ့ကိုဓာတ်ရိုက်ဘုံဘုံတို့ကနော်အလျှော့မပေးဘဲနဲ့မတက်ဘူးကွာလူကြားတဲ့လေသွားမှာကမင်းဘာဖြစ်တုံးဆိုရင်ဟာဘာတော့ဖြစ်မှာမဟုတ်ကူးလာရင်တော့ဒုက္ခအကြီးကျယ်ရောက်မှာပဲဒါပဲဟုတ်လားအဲ့တော့ဘုံဘုံတို့ဘာလို့ဖို့လို့တော့နေတဲ့ထိုင်တဲ့ဖို့လိုတယ်အဲ့တော့ဒီနေရာမှာလူဆိုတဲ့အမျိုးကမဖြစ်လို့စာဝင်နေကြောင်လူရတဲ့သွားနေရတာရှိတယ်လို့မသွားပဲကိုမနေနိုင်လို့သွားခြင်းလွန်းလို့ကိုသွားနေတဲ့လူတွေကလည်းအများကြီးရှိတယ်အဲ့ဒီလိုလူမျိုးတွေအတွက်ပြောစရာတော့တော်တော်ကောင်းတယ်ဒေသနာတော်မှာပြောထားတာတွေကအပေါင်းဖော်နဲ့နေတာတွေကိုမြတ်စွာဘုရားရှုံချတယ်နော်လူကြားသူကြားပျော်တဲ့ကိစ္စတွေပျော်တဲ့စိတ်တွေကိုမြတ်စွာဘုရားရှုံချတယ်အဲ့ဒါတွေဟာသူတော်ကောင်းတရားကိုသိဖို့အတွက်အနှောင့်အယှက်တွေပဲမြတ်စွာဘုရားကတော့ဘယ်လိုပဲနေသေးချင်တာလို့သိပါတယ်ဒီအကြောင်းရတယ်ဘယ်လိုပဲနေသေးအောင်တယောက်တည်းပဲနေသေးချင်တာနော်မြတ်စွာဘုရားဟုတ်လားအပေါင်းဖော်နဲ့မွေးလျော်တာတွေမကြိုက်ဘူးအပေါင်းအသင်းတွေနဲ့ပြောတာတွေကိုမကြိုက်ဘူးတယောက်တည်းနေသေးချင်တာတစိမ့်ထဲထားသေးချင်တာမြတ်စွာဘုရားရဲ့ဆန္ဒနော်ဒေသနာတစ်ခုမှာဘယ်လောက်ထိတောင်ဟောတာလဲဆိုလို့ရှိရင်ပဋိတန်လီနောဘိက္ခွေဘိက္ခုယထာဘုဒ္ဓံပဇာနာတိတဲ့တယောက်တည်းကိန်းအောင်နေတဲ့လူဟာအမှန်တရားကိုသိနိုင်တယ်လို့အဲ့လိုတောင်ဟောတယ်တခါကြီးတွေသေချာမှတ်နော်ကိုတန်းစင်ကြီးတယောက်တည်းကိန်းအောင်တဲ့လူဟာဘာတဲ့တော့အမှန်တရားကိုသိနိုင်တယ်တဲ့တယောက်တည်းအနေများလို့ရှိရင်အမှန်တရားကိုသိနိုင်တယ်ဟိုအကြောင်းထောက်ပံ့အကြီးအကျယ်ဖြစ်စေနိုင်တယ်နော်ဣဒံဒုက္ခတိယထာဘုဒ္ဓံပဇာနာတိတဲ့ဒီခန္ဓာကိုယ်ကြီးကဆင်းရဲမျှပဲလို့သိသွားနိုင်တယ်တဲ့အယံဒုက္ခသမုဒယတိယထာဘုဒ္ဓံပဇာနာတိတဲ့ဟောဒီလိုချင်မဲ့မောတဲ့လောဘဟာဒုက္ခဖြစ်ခြင်းရဲ့အကြောင်းရင်းလက်သေးတရားခံပဲလို့အမှန်တရားကိုသိသွားနိုင်တယ်တဲ့လောဘချုပ်ငြိမ်းခြင်းဒီဒုက္ခချုပ်ငြိမ်းခြင်းပဲလို့အမှန်တရားကိုသိသွားနိုင်တယ်နော်မမြဲတာကိုမမြဲမှန်းသိတဲ့တမ္မာဒိဋ္ဌိအမြင်မှန်ကောင်းဆောင်တဲ့မဂ္ဂင်၈ပါးသည်ဒုက္ခငြိမ်းရာသို့ဆက်ရောက်စေတဲ့တခုတည်းသောလမ်းကြောင်းပဲလို့အမှန်တရားကိုသိသွားနိုင်တယ်သစ္စာ၄ပါးကိုပြောတာနော်တယောက်တည်းနေခြင်းအပြင်သစ္စာ၄ပါးအမှန်တရားကိုတော့သိသွားနိုင်တယ်လို့ခေါ်တာဟုတ်လားအဲ့တော့ဘုံဘုံတို့ကအစဉ်ပြေအောင်ဘယ်လိုနေမလို့အခုလူတိုင်းပြောပါတယ်ပြောနေကြတာဗါတဲ့တော့လူချင်းဝေးပါနှလုံးသားချင်းနီးပါတယ်ဟုတ်လားလူချင်းတော့နီးလို့သိပ်ပြီးတော့အစဉ်မပြေဘူးဒီအခြေအနေကဟုတ်လားဒါပေမဲ့မေတ္တာတရားနဲ့အကျိုးဆောင်လို့မှုတွေနဲ့နှလုံးသားချင်းတော့ဘာလို့ဖို့လို့တော့နီးဖို့လို့ဟုတ်လားဒါကကိုဗစ်ကာလနဲ့ပတ်သက်ပြီးတော့ဘုံဘုံတို့ပြောတာပေါ့အဲ့တော့နောက်ဆုံးဒီကိုဗစ်ကာလဒီအခြေအနေဆိုဘုံဘုံတို့ရင်ဆိုင်နေရတဲ့အနေအထားမှာအမြင့်မားဆုံးအမြင့်မားဆုံးရင်ဆိုင်ခြင်းပေါ့အဲ့ဒါကိုဦးဇင်းဏီကုန်းအနေနဲ့ပြောမယ်အဓိကလည်းအဲ့ဒါကိုပြောချင်တာပါအခုဒါတွေကလည်းပဲတန်ဖိုးရှိတဲ့စကားတွေပါပဲအခုပြောခဲ့တာတွေလည်းဟုတ်လားခုဒီလိုအခြေအနေဆိုးနဲ့တွေ့နေတဲ့အချိန်မှာဘုံဘုံတို့တွေဟာဒါကိုဘလို့နီးနဲ့ရင်ဆိုင်တုံ့ပြန်မလဲဘလို့အမြင်တွေဘလို့အတွေးတွေနဲ့ဘဝကိုဖျက်ဆီးမလဲအဲ့ဒါအမြင့်ဆုံးအမြင်ကိုပြောခြင်းတယ်အဲ့ဒါကဘာလဲဆိုတော့ဒုက္ခဘုံကြီးထဲမှာနေပြီးတော့ဒုက္ခကိုမတွေ့ခြင်းဘူးဆိုလို့မဖြစ်နိုင်ဘူးဟုတ်လားဘုံဘုံတို့တွေကဘယ်ထဲမှာနေတာတော့ဒုက္ခဘုံထဲမှာနေတာဒုက္ခဘုံထဲမှာနေတာမဟုတ်ဘူးအဲ့တော့ဒုက္ခဘုံထဲနေတဲ့လူဟာဒုက္ခကိုတွေ့ကိုတွေ့မှာပဲအဲ့တော့ဒုက္ခမတွေ့ပါရစေနဲ့လို့ဆုမတောင်းနဲ့အဲ့ဒါဘယ်တော့မှမပြည့်ဘူးလို့မှတ်ထားလိုက်ပြည့်နိုင်တဲ့ဆုတောင်းမဟုတ်ဘူးဒါနဲ့ဘယ်လိုလုပ်ရမှာတော့ဆိုတော့တွေ့လာတဲ့ဒုက္ခကိုရင်ဆိုင်နိုင်ဖို့ပဲကြိုးစားရပါမှတ်ထားနော်ဒါကိုမှတ်ထားနော်ဒုက္ခမတွေ့ဖို့ဆုတောင်းရမှာလားရင်ဆိုင်နိုင်ဖို့ကြိုးစားရမှာလားရင်ဆိုင်နိုင်ဖို့ကြိုးစားရမှာဟုတ်တယ်ဒုက္ခကလည်းဘယ်သူမှမျက်တတာမပေးဘူးသူ့ချော့လို့လည်းမရဘူးလက်ထိုးလို့လည်းမရဘူးတွေ့ပြီဆိုတွေ့မှာပဲ
ဘုံဘုံတို့လှုပ်ထားဖို့ရတွေ့ချင်ရတွေ့ကွာငါစိတ်ကိုမတုံမလှုပ်အောင်လုပ်မယ်ချမ်းသာအောင်လုပ်မယ်ဒုက္ခတွေ့ဖို့ရမင်းတာဝန်တွေ့လာတဲ့ခါမှာမတုံမလှုပ်အောင်လုပ်ဖို့ကငါတာဝန်ဆိုတဲ့သဘောမျိုးစိတ်ဓာတ်ကိုခိုင်မာအောင်ရှိဖို့လိုတယ်ဒေသနာတော်ဒီဆိုတာအဲ့ဒါပဲဒုက္ခမတွေ့အောင်ဒုက္ခကိုရှောင်နေနီးပေးတာမဟုတ်ဘူးတွေ့နေတဲ့ဒုက္ခကိုရင်ဆိုင်နိုင်အောင်ဖြတ်သန်းနိုင်အောင်အစဉ်ပြေပြေကျော်လွှားသွားနိုင်အောင်ကြိုးစားတဲ့နည်းတွေကိုပေးတာဟုတ်လားအဲ့တော့ဘုံဘုံတို့ကအခုဟာဒီဘဝထဲမှာနေရင်းနဲ့အစဉ်ပြေဖို့ပြောနေတာအခုပြောနေတာကစေဥဒုအာဟာရဆိုတဲ့အကြောင်းတရားတွေကိုကောင်းအောင်ပြင်နိုင်ရင်ချမ်းသာမှာပဲကောင်းအောင်မပြင်နိုင်ဘူးဆိုရင်ဘာလို့မလို့ဆင်းရဲမှာနော်ပြစ္ဆုတ်ပံလည်းဆင်းရဲမယ်တန်တရားလည်းဆင်းရဲမယ်ကောင်းအောင်ပြင်နိုင်လို့ရှိရင်ပြစ္ဆုတ်ပံလည်းချမ်းသာမယ်တန်တရားလည်းဒုက္ခတိဘဝအစဉ်စဉ်မြင့်ပြီးတော့ဒုက္ခငြိမ်းနိုင်တယ်အေးသို့တော့ဒီဘဝထဲမှာနေမယ်ဟေ့ဆိုရင်တော့ဒီခန္ဓာကိုယ်ကြီးကအိုတတ်တဲ့ခန္ဓာကိုယ်ကြီးအိုမှာဟုတ်လားနာတတ်တဲ့ခန္ဓာကိုယ်ကြီးနာမှာသူကခိုင်ခိုင်မာမာတိဆောက်ထားတာမဟုတ်ပြင်ဘက်ကနည်းနည်းလောက်အတိုက်ခိုက်လေးရှိတာ ਨੇ ပြောရရင် तू ကပျော့တယ်ပေါ့နော်နည်းနည်းမှအထိမခံတဲ့အကောင်ပဲဒါကြောင့်မြတ်စွာဘုရားကုံဘူးပမှန်မြေအိုးနဲ့တူတယ်ခွက်ကနေနဲ့ကွဲသွားနိုင်တယ်ဟုတ်လားဒါသူ့ရဲ့တဘာဝပဲလေသူ့ကိုနားလည်ထားဖို့လိုတယ်ပြီးရင်ဒီနေ့ဘာဖြစ်သွားမှာတော့ပျက်စီးသွားမှာတေသွားမှာရှားထားပွေထားတာတွေပေါင်းတင်ဆက်ဆံတာတွေအကုန်ထားခဲ့အရွယ်ရှိရှိမရှိရှိကြီးကြီးငယ်ငယ်မရွေဘူးအချိန်ကြရင်ဟောတာပဲအကြောင်းကုန်တဲ့ဒီနေ့ရက်ရတာပဲဘာမှမျက်နှာထောက်ထားတယ်ဆိုတာမရှိဘူးအဲ့တော့ပြောရင်တာကဒီထဲမှာနေနေတယ်ဘဝဖြစ်နေတယ်ဆိုလို့ရှိရင်ဘဝနဲ့ပတ်သက်တဲ့ဒုက္ခတွေကိုဘုံဘုံတို့တွေဟာရှောင်လို့မရဘူးအဲ့တော့ဒီဒုက္ခတွေကိုဘုံဘုံတို့ကမတွေ့ချင်မှုဟေ့ဆိုရင်အကောင်းဆုံးနီလန်းကပါလေဒီဒုက္ခတွေရဲ့တရားဖြစ်တဲ့တနည်းပြောရင်ဒုက္ခဖြစ်နေတဲ့ဒီဘဝကိုပဲမဖြစ်အောင်ချုပ်ငင်းအောင်လုပ်နိုင်ဖို့လိုတယ်အဲ့ဒီထိရောက်အောင်တွေးရမယ်သဘောပေါက်လားအကောင်းဆုံးအမြင်ဆိုတာအဲ့ဒါကိုပြောတာနော်ဒုက္ခတွေ့လာပြီဩဒါကြီးကဒုက္ခပါလားဒီဒုက္ခချုပ်အောင်ငါလုံးမဟေးဆိုတဲ့စိတ်ကူးမျိုးထိသွားဖို့လိုနေတာဟုတ်လားဦးဇင်းတို့ရွှေချင်းစတော်ဘုရားကြီးပေးတဲ့ဥမာတစ်ခုရှိတယ်ဩမြေခွေးတကောင်တဲ့လူတယောက်ကခဲနဲ့ပြစ်မယ်ဆိုလို့ရှိရင်အဲ့ဒီမြေခွေးကပြစ်တဲ့ခဲကိုပဲဖမ်းပြီးတော့ကိုက်အဲ့ဒီခွေးကဟုတ်တယ်တချို့ခွေးတွေခဲနဲ့ပြစ်လိုက်တယ်ဒုတ်နဲ့ပြစ်လိုက်တယ်ဆိုအဲ့ဒီခဲတို့ဒုတ်တို့သွားပြီးတော့ကိုက်ရှင်သေးကြတော့အဲ့လိုမဟုတ်ဘူးတဲ့ခဲနဲ့ပြစ်တယ်ဒုတ်နဲ့ရိုက်တယ်ဆိုအဲ့ဒီခဲတို့အဲ့ဒီဒုတ်တို့သူစိတ်ဝင်စားအောင်သူစိတ်ဝင်စားဒီခဲတို့ဒုတ်တို့ဘယ်ကလာလဲဘသူကပြစ်လိုက်တယ်လေအဲ့ဒီပြစ်လိုက်တဲ့လူကိုတွေ့အောင်ရှာပြီးတော့အဲ့ဒီလူကိုပဲကိုက်တတ်ဖို့ကြိုးစားတယ်ကွာခြားပုံတော့ခွေးရဲ့စိတ်ဓာတ်နဲ့ရှင်သေးရဲ့စိတ်ဓာတ်ကွာခြားပုံအဲ့ဒါကိုဥမာပေးတာဆိုတော့ကြီးကဘုံဘုံတို့တွေဟာမြေခွေးစိတ်ဓာတ်နော်မမွေးသင့်ဘူးပေါ့နော်ရှင်သေးစိတ်ဓာတ်ဝေးသင့်တယ်အခုဘုံဘုံတို့ကမြေခွေးစိတ်ဓာတ်နဲ့နေကြတာခန္ဓာကိုယ်ကြီးဖောက်ပြန်လာပြီဟေ့ဒုက္ခဖြစ်လာပြီဟေ့ဆိုရင်ဘာလို့ဖို့ကြိုးစားစိတ်ကူဖို့ကြိုးစားတာပေါ့အဲ့ဒါပြစ်လိုက်တဲ့ခဲကိုပဲလိုက်ကြိုက်ဖို့ကြိုးစားနေတာမလုပ်ရဘူးဆိုတာတော့မဟုတ်ဘူးပေါ့နဲ့ကျမ်းမာရေးကောင်းအောင်တော့ကုအောင်ပေါ့မကုရဘူးလို့ဆိုတာမဟုတ်ဒါပေမဲ့ဘုံဘုံတို့ဘယ်ထိသွားတဲ့နော်ဘာလို့မကျမ်းမာဖြစ်တော့မကျမ်းမာတတ်တဲ့ခန္ဓာကိုယ်ကြီးရထားလို့မကျမ်းမာဖြစ်တာဒါပေမဲ့ခက်တာကျွတ်တို့ဟာပြင်ဘက်ကအရာတွေကိုပဲအပြစ်အနေနဲ့မြင်တတ်ကြတာဒီခန္ဓာကိုယ်ကြီးကိုကြတော့အပြစ်မမြင်ဘူးဒုက္ခပေးတဲ့အရာတွေကိုပဲနော်ဒုက္ခရဲ့အကြောင်းတရားလို့မြင်တာဒုက္ခဖြစ်တဲ့ဒုက္ခပေးလို့ရတဲ့ဒီခန္ဓာကိုယ်ကြီးကိုကြတော့ဒုက္ခရဲ့အကြောင်းတရားလို့မမြင်ဘူးဟုတ်တယ်မဟုတ်လားတကယ်တမ်းကဒီခန္ဓာကိုယ်ကြီးရှိနေတယ်မြဖြစ်နေတယ်မြနောက်ဘဝတွေလည်းဆက်ပြီးတော့ဖြစ်နေတယ်မြယောဂဆိုတာဘာလို့တွေ့မှာပဲဒီယောဂနဲ့မတွေ့ရင်ဟိုယောဂတွေ့မှာပဲနားမှာပဲလေသူဟာပြီးရင်ဘာလို့ရမှာလဲသိရမှာပဲရှောင်လို့ရမလားမရအောင်ဒါကြောင့်မြတ်စွာဘုရားလက်ထက်ကဘုရားပွင့်လာတဲ့အခါကျတော့ဒိဋ္ဌိတွေကသူတို့လက်လာပါပိတ်လို့ဆိုပြီးတော့ယဟန်တန်ဃာတွေကိုတွေ့တဲ့နေရာမှာဆဲကြတယ်ရန်ရှာကြတာတွေရှိအဲ့ဒါကိုယဟန်တော်တွေကဘာမှမတုံ့ပြန်မဲနဲ့မြတ်စွာဘုရားကိုရှောက်တယ်ရှောက်တော့မြတ်စွာဘုရားအဲ့ဒီမှာဥဒန်းကျူးတာလေတော်တော်မှတ်သားစရာကောင်းတယ်ဘာတော့အဓိပ္ပာယ်လေးတော့ပဲဦးဇင်းပြောပါမယ်ရွာမှာနေနေတောမှာနေနေဆင်းရဲခြင်းချမ်းသာခြင်းဆိုတာတွေ့ရလိမ့်မယ်တဲ့ဆိုလိုတာကဘယ်နာသွားနေနေချမ်းသာခြင်းဆင်းရဲခြင်းဆိုတာရှောင်လို့မရဘူးတွေ့ရလိမ့်မယ်တဲ့အဲ့လိုချမ်းသာခြင်းဆင်းရဲခြင်းနဲ့တွေ့လာပြီဆိုရင်ဒါဘသူကြောင့်ဒါသူ့ကြောင့်ဒါငါကြောင့်လို့အစွဲမထားနဲ့တဲ့ဒီခန္ဓာကိုယ်ကြီးရှိနေလို့ဖြစ်နေလို့ဒီချမ်းသာခြင်းဆင်းရဲခြင်းတွေဆိုတာတွေ့နေရတာ
အကယ်၍ဒီခန္ဓာကိုယ်ကြီးသာဖြစ်မနေဘူးရှိမနေဘူးဆိုရင်ချမ်းသာခြင်းဆင်းရဲခြင်းတွေဟာဘာကိုအကြောင်းပြုပြီးတော့တွေ့မတော့တဲ့မြင်တတ်ဖို့လိုရနော်ဒီဥစ္စာဟုတ်လားဘုံဘုံတို့အဲ့ဒီမြင်သလားမမြင်ဘူးအစင်မပြေဘူးဆိုရင်အဲ့ဒီအစင်မပြေတာကိုပဲနော်ဓာတ်ရိုက်ရှင်းဖို့ကြိုးစားတာပေါ့နော်အစင်မပြေခြင်းကိုအမြဲတမ်းဒိုင်းလက်ခံပြီးတော့နော်အစင်မပြေတာကိုအမြဲတမ်းနော်တွေ့ကြုံနေရတဲ့ဒီခန္ဓာကိုယ်ကြီးကိုကြတော့အပြစ်မြင်ရကောင်မှတွေးမိသလားမတွေးမိဘူးအဲ့ဒါဘာစိတ်ဓာတ်ခေါ်မလို့မြေခွေးစိတ်ဓာတ်ပေါ့နော်ချင်းသေးစိတ်ဓာတ်တွေသွားပါအဲ့ဒါဖျားပွင့်လာတယ်ဆိုတာအဓိကအဲ့ဒါပဲနော်ဒါကြီးကဆိုဒုက္ခဖြစ်နေတာရှောင်လို့မရဘူးဒီဒုက္ခရှောင်နိုင်ဟိုဒုက္ခနဲ့တွေ့အဲ့ဒါကိုယ့်အကိုစိတ်တွေတွေးကြည့်အခုဘုံဘုံပြောတဲ့စကားကိုတေချာတွေးကြည့်နော်ဟုတ်လားလက်သက်တည်းအခါကိုဘာလို့ဖို့လို့တော့မြင်တတ်ဖို့လို့တယ်ဒီခန္ဓာကိုယ်ကြီးကဒုက္ခအလုံးရဲ့နော်တီးရာကြီးပဲမိရာကြီးပဲဒေသနာတစ်ခုမှဆိုရင်မြတ်စွာဘယ်လိုဟောတော့နော်စစ်သားတွေဟိုအပြစ်လက်ကျင့်တဲ့ဒိုင်ခွက်ဆိုတာရှိတယ်ရှင်းတော့ကတော့မြားပြစ်လက်ကျင့်တဲ့ဓားပေါက်လက်ကျင့်တဲ့ဘယ်ကပြစ်လိုက်တဲ့မြားဖြစ်ဖြစ်ဓားဖြစ်ဖြစ်ပါတော့သူ့သွားဆိုင်တယ်လူတကာအဲ့ဒါကိုပဲဥတီပြီးဘာလုပ်နေတော့ပြစ်နေတယ်ဒီခန္ဓာကိုယ်ကြီးဆိုတာအဲ့ဒါနဲ့တူတယ်လို့အဲ့လိုဟောတာရာသီဥတုမကောင်းဘူးဆိုရင်လည်းခံမယ်မတည့်တာစားမိတယ်ဆိုရင်လည်းခံမယ်မကောင်းတဲ့မိတ်ဆွေအပေါင်းအသင်းနှိပ်စက်တယ်ဆိုရင်လည်းခံမယ်နော်မခံနိုင်ပြည့်မပြည့်နိုင်ခံဝေထုံးစံရှင်းတယ်မပြည့်မချင်းဘုံဘုံတို့ခံရမှာမသေးမချင်းခံရမှာမခံနိုင်တဲ့တနေ့ဘာဖြစ်သွားမှာတော့ဖြစ်သွားမှာနော်အဲ့ဒါမန်လေဆိုကြီးရဲ့စကားမခံနိုင်ရင်ပြည့်မပြည့်နိုင်ရင်လည်းခံမပြည့်နိုင်နေရင်ခံနေပဲမခံနိုင်တော့ဘူးဟေ့ဆိုရင်ပြည့်ပဲဝိတ္တရားရဲ့ထုံးစံမြင်အောင်ကြည့်ရမယ်အဲ့တော့ဒီလိုဒုက္ခတွေတွေ့လာတယ်ဟာရှားဖွေရစားတော့ရတဲ့ဒုက္ခတွေကများရတယ်ခြားတယ်လွတ်လွတ်လပ်လပ်တောင်ရှားလို့မရတော့ပါလားဟောအဲ့လိုလို့ရောဒီကိုဗစ်ဆိုတဲ့ယောဂါဆိုဟာလူတွေကိုတနာပါတယ်လို့ရှိမလား तू ကယောဂပိုးဆိုတာနော်ပိုးဆိုတဲ့အနေနဲ့သာပြောရတာဘုံဘုံတို့ဒီဗုဒ္ဓဘာသာရှုတော်ကြည့်ရင်ဒါအသက်ရှိတရားတစ်ခုမှမဟုတ်ပဲ哦ဓာတ်တဘာဝတွေဖောက်လဲဖောက်ပြန်ဖြစ်နေတဲ့အနေအထားတစ်ခုလိုပဲဒါဘုံဘုံကတော့အဲ့လိုပဲတွေးမိတာပေါ့တတ္တဝါတွေရဲ့ကံအားလျော်ဆိုတာဖြစ်လာတဲ့သဘာဝတရားပေါ့နော်အမျိုးမျိုးဖြစ်တာပါပဲသူ့မှဖြစ်တာမဟုတ်ပါဘူးသူမှဖြစ်နေတာမဟုတ်ပါဘူးကျန်တဲ့ဒုက္ခပေးတာတွေအများကြီးရှိတာပဲလေတကယ်ဒီကိုဗစ်ကတတ်လို့သေရတဲ့လူတွေကျန်တဲ့အရာတွေကတတ်လို့သေတာတွေကအပုံကြီးတောင်များပါတယ်ဟုတ်လားအဲ့တော့ပြောချင်တာကဒီခန္ဓာကိုယ်ကြီးရဲ့သဘာဝကိုမှန်မှန်ကန်ကန်ဖုံဖုံတို့မြင်ဖို့အဓိကဒုက္ခလက်သေးတဲ့ခံကသူပဲဆိုတာကိုမြင်ဖို့ဟုတ်လားနာအောင်နှိပ်စက်တတ်တဲ့အရာကိုပဲဖုံဖုံတို့ကအပြစ်မြင်နေတာနာတတ်တဲ့ဟာကြီးကိုကြတော့အပြစ်မမြင်ဘူးနာတတ်တယ်ဆိုတဲ့ကွာစား तू မကောင်းလို့ပေါ့ဘုံဘုံတို့အကိုင်တရုပ်ပစ္စည်းတစ်ခုဝဲလာတယ်ပြက်လွယ်တယ်ဆိုတဲ့ကွာစားကောင်းလို့လားမကောင်းလို့လားမကောင်းလို့ပေါ့ तू ကမပြက်လွယ်ဘူးဆိုရင်တုံတုံဟာဒူဝေတမေခံတယ်ဆိုရင်ဒါအေးစီးတွေပဲလေအဲ့တော့ဘုံဘုံတို့ကပြက်လွယ်တဲ့ဒီခန္ဓာကိုယ်ကြီးကိုအပြစ်မြင်အောင်မှမသိဘူးလာပြီးတော့ဒုက္ခပေးတဲ့အရာကိုပဲတစ်ဖက်သက်ဘာလို့နေတော့ညိုးနေကြတာပေါ့ဟုတ်လားတကယ်တော့အဲ့ဒါကိုဖြည့်ရှင်းသွားနိုင်လဲဘုံဘုံထင်ပါတယ်နောက်ထပ်ပြဿနာတွေတန်းစီနေမယ်ဘောင်းဆိုခန္ဓာကိုယ်ဆိုတာပြဿနာအားလုံးကိုလက်ခံတဲ့အရာကြီးပဲလေပြဿနာကြားတဲ့သွားနေတာပြဿနာကြားတဲ့မှာဘုံဘုံတို့တွေဟာရှင်းတန်းနေတာသဘောပေါက်ဖို့လိုတယ်နော်ဒါအမြင်ဆုံးအမြင်ဆိုတာအဲ့ဒါကိုပြောတာဟုတ်လားချင်းသေးစိတ်ဓာတ်ကလေးရှိသေးခြင်းတယ်ဒီဒုက္ခနဲ့တွေ့နေတဲ့အချိန်မှာအမျက်ထုတ်နိုင်ဖို့လိုတယ်ဩဘဝဆိုတာဒီလိုပါလားမမျောလင့်တာတွေဖြစ်မယ်ဘာမှသေချာမှုရေးရမှုမရှိဘူးဒါကြောင့်ဟိုတနေ့ကတော့ဘုံဘုံစောင့်ပုတ်ကလေးရေးပြသေးတယ်နော်အတုပမရဏနုဒ္ဓတိကမ္မထစီပြန်ဖို့ပေါ့လေအကြောင်းစုံလှလူဘဝဘာမှမရေရကျုံနိုင်သည်ဘေးစုံအောင်တွေးနေရေးမသေးကြအကြောင်းတရားတွေကအစုံလောက်ခဲ့တာအဲ့တော့လူဝါကြီးမှာမနှက်ပြန်ဘာဖြစ်မယ်ဆိုတာဘယ်သူမှမသိဘူးအကြောင်းစုံလှလူဘဝဘာမှမရေရပတ်စံရှိတဲ့လူတွေကိုလည်းပဲရေရတယ်တေးကြတယ်လို့သွားမထင်နဲ့အချိန်မရွေးကောက်ကနေဖြစ်နေတာဖြစ်နိုင်အကြောင်းစုံခဲ့တာအိုးအများကြီးလောက်ခဲ့တာကျွတ်တော့ဟုတ်လားအကြောင်းစုံလှလူဘဝဘာမှမရေရကျုံနိုင်သည်ဘေးစုံအောင်တွေးနေရေးမသေးကြကျုံနိုင်တဲ့ဘေးတွေဟာစုံအောင်တွေးမယ်ဆိုရင်နေရေးမသေးကြဘူးဆိုတာထင်ရှားတယ်အမျိုးမျိုးသောအကြောင်းတရားကြောင့်ဒီခန္ဓာကိုယ်ကြီးကဘာဖြစ်နေတော့ပျက်စီးနိုင်တယ်ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့နောက်ဆုံးနော်အကောင်းဆုံးအမြင့်မားဆုံးအမြင်ဆိုတာအဲ့ဒါကိုပြောတာပါစိတ်ဓာတ်မွေးရမှာတော့ချင်းသေးစိတ်ဓာတ်မွေးရမှာနော်ဒုက္ခကိုအမြင့်ပြတ်ဖြတ်မဟဲ့ဆိုတဲ့မျိုးစိ
ချရမယ်ပေါ့နော်ဒီဘဝမပြတ်ရင်နောက်ဘဝအဲ့ဒီဘက်ကိုဥတည်ထားရမယ်ရှေ့ရှုထားရမယ်ဘဝအကောင်းမဟုတ်ဘူးဆိုတဲ့အမြင်မော်မော်ကိုဘုံဘုံတို့တွေဟာယက်တည်ထားရမယ်ဟုတ်တယ်တော့ဘဝအကောင်းမဟုတ်ဘူးဆိုတဲ့အမြင်မှန်ပေါ်မှာယက်တည်ထားရမယ်သစ္စာလေးပါးအမြင်ပေါ်မှာဘုံဘုံတို့ရဲ့စိတ်ဘာလို့ထားမလို့ယက်တည်ထားရမယ်ဘဝရဲ့ဆိုးဝါးတဲ့အခြေအနေတွေကိုငွေကြေးနဲ့လည်းမကာကွယ်နိုင်ဘူးကြော်ကြားမှုနဲ့လည်းမကာကွယ်နိုင်ဘူးအတိုင်းဝိုင်းနဲ့လည်းမကာကွယ်နိုင်ဘူးဘဝရထက်တဲ့လူတိုင်းဟာတကယ်တမ်းအမာခံဒုက္ခနဲ့ပဲတိဆောက်တာဒါကြောင့်ဘာလုပ်ဖို့လိုတော့ချင်းသိစေတဲ့မွေးဖို့လိုတယ်လွတ်မြောက်အောင်လုပ်ဖို့လိုတယ်အဲ့တော့အဲ့ဒီလိုလွတ်မြောက်အောင်လုပ်ဖို့ဆိုလို့ရှိရင်ဘုံဘုံတို့အကောင်းဆုံးအလုပ်လုပ်ရမယ့်အလုပ်ကဘာလဲလို့မေးရင်တတိပဋ္ဌာန်တရားပေါ့ဒါတော့ပွားများအထောက်ရမယ့်အလုပ်ပေါ့နော်တတိပဋ္ဌာန်ဆိုတာကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုအမှန်တိုင်းအတိအမှတ်ပြုပြီးတော့နေတဲ့အလေးချင်းကိုပြောတာဝင်လေထွက်လေလေးပုံမှန်ဖြစ်နေတယ်ဒါတော့သူဖြစ်နေတဲ့သဘောပဲကိုလှုပ်ထားတာလည်းမဟုတ်ဘူးဘယ်သူလှုပ်ထားတာမှမဟုတ်ဘူးသူကသူအကြောင်းအားလျော်စွာဖြစ်နေတယ်ဝင်လေထွက်လေဟုတ်လားအဲ့ဒါကိုဘုံဘုံတို့ဒလဇက်တတိလေးထားနေမယ်ဆိုရင်ဒါဘာလုပ်နေတော့တတိပဋ္ဌာန်တရားပွားနေတာအများကြီးဘောနော်နီးတန်းနီးတတိပဋ္ဌာန်နီးလန်းနေရတာဟုတ်လားဒီခန္ဓာမှာဘာပဲဖြစ်ဖြစ်အနှစ်ချုပ်ပြောရရင်တော့သိနေတဲ့သဘောလေးသိနေအောင်ကြိုးစားတာအဲ့ဒါဘဝဒုက္ခတွေကိုချုပ်ငိမ့်သွားစေမယ်အကောင်းဆုံးနီလန်အကောင်းဆုံးအလုပ်အဲ့ဒီအလုပ်ကိုထက်အခုအချိန်မှာဦးဇင်းကဘာလို့ဦးစားပေးပြီးတော့ပြောကျင်တော့ဒီကိုဗစ်ကာလမှာဘာလို့ဦးစားပေးပြီးတော့ပြောကျင်တော့ဆင်ញင်ရမယ့်အရာတွေကိုတွဲဖက်ပြီးတော့လှုပ်စေခြင်းတာပေါ့နော်ပွားများမယ့်အရာကိုပွားများရင်းနဲ့ယခုနကတတိကိုပွားများတဲ့တတိပဋ္ဌာန်လုပ်ငန်းကိုလှုပ်ရင်းနဲ့ဆင်ញင်ရမယ့်အရာတွေကိုဆင်ញင်တဲ့အလုပ်ကိုဘာလုပ်စေခြင်းတော့တွဲဖက်စေခြင်းတာဆင်ញင်ရမယ့်ဟာတွေရှိတယ်ဟုတ်လား